Oh shit. Oh my god. It's so hot. Yeah, yeah, boy. No one. Tolo me ya long with ya, boy. Oh. Oh. Ah. Hello, hello, my minglava. I couldn't know not tap on a young needy in Yaga. Benialis Roga. Lashuma, name me dear, ye boo sammy pipare. Ye boo sango. Yasa be patient, my lala solution. You know, the DJ Mabono. The song dream by my boobio. อะล่ะเนี่ยอะเยอีเนี่ยมันได้ป้ายขึ้นมายีบูซ้ําโหลาจ้าဖြစ်ไปบ่เลยสอดีอเปียอีเนี่ยดียีปูปูนุนุนี้มาบ่เนาะยีชั่วหลูอย่างโหอย่างสีกายเนี่ยแหละဖြစ်ดิอะคู่จนเรายောက်นี่ได้เฉยมาတော့ตะหยอกมากูตะหยอกมากูไม่ရှိหรอกจนเตี่ยวแท้ไปสีว่าเลยอะแล้วดีเอซีซีนี้เนี่ยเตี่ยวแท้จนดียีบูซ้ํามากูไล่ไปมั้ยดีอ่ะบลาวที่ปูเนี่ยสโลชินยีโหชิไล่ทาเนี่ยดีลงว่าอ่วยดีกว่าเปลี่ยน โอเคอะแล้วจังหวะที่ดูไลฟ์อยู่ที่แกบักกูไลฟ์อยู่ฉิเลยอ่ะ Let's go เดี๋ยวดีเจอเราอคู่ด้วยเนี่ยไอ้ดูซ่าบ่เนาะดีอเปียนี่ดูซีซีไลน์จริงเราก็ไม่เข้าป่าว ဒီကြောက်ကနေပြီးတော့မှာစင်တာလိုက်ရေဝဲဖြစ်ပါတယ်သူအမူကျဲကြတော့ကျွန်တော်ဒီ50နှစ်ဒီကီရှိပါတယ်ဒီပုံမှန်ဆိုလို့ရှိရင်တော့ကျွန်တော်ဒီလက်ရှိရေပူဆန်ကဒီစီကတော့အချိန်ကျော်ပါဆိုလို့ရှိရင်တော့ဒီစီမာရပ်တို့ဖြစ်ပါဟုတ်ပါတယ်အဲ့ရမှာကျွန်တော်ဒီမှာဆက်ပြီးတော့မှာအရေးအရေးဒီမနက်ခင်းပိုင်းမှာဒီရေပူချိုးဖို့ရောက်လာလို့ရအရေးကိုစီကောင်းပါတယ်အဲ့ချိန်မှာဆိုလို့ရှိရင်တော့
လည်းအရန်စီပါတခါကြတော့ရှင်လူရပြီတိုးလို့တော့တိုးလို့မရအောင်တော့မှန်းဒီအများကြီးရှိရပါတော့ကျွန်တော်အခုသွားရဲ့အချိန်ကတော့အဲလူရန်ပါရဲ့ပြီးမူရင်းနဲ့ဖြစ်တွေ့တဲ့ကြောင့်ပါတော့ကျွန်တော်အေးဆီဆီလေးနဲ့ကျွန်တော်ဖုန်းချင်းလေးကိုချိခဲ့ရတယ်ဒီဖလိုလေးစိတ်ကြရလို့ရတဲ့ကြောင့်ပါတော့ကျွန်တော်အတွက်လည်းအဆင်ပြေပါတော့ကျွန်တော်လည်းသွားတာကရေချိုးအဓိကသွားတာမဟုတ်ပါဘူးဒီမြောက်ဘွေးနေရာလေးပေါ်တော့ဘလော့လိုက်ပြီးတော့ရှိုက်တာပဲဖြစ်ပါရဲ့နောက်တစ်ချိန်ဆောင်းသွင်းဆုံးလို့ရှင်တော့ကျွန်တော်ပြန်လာကောင်းလာနိုင်တယ်ပေါ့နော်အခုတော့ဒီဘလော့လေးနေပဲကျွန်တော်ရဲ့ဒီ follower ကိုကျွန်တော်လိုက်ပြလိုက်မယ်နော်အားလုံးကျေးဇူးများကြီးတင်ပါတယ် see you ရေကဟိုးအောက်မှာဘလော့ ठी ပူလဲမပူလဲဆိုတာကျွန်တော်မသိဘူးချိုးလို့ရလားမရဘူးလားဆိုတာလည်းမတိပြောင်းပေါ့လားဆိုတော့ဒီလက်လက်ခိုင်းကြည့်အောင်ကျွန်တော်အရန်ပူရကျွန်တော်ရဲ့တကူလုံးကြီးဆင်းနိုင်မယ်ဆိုလို့ကျွန်တော်ပေးချာသွားရင်အသားရရတော့ဖြူကုန်တော့ပါပဲအဲ့တော့အရင်ဆုံးပေါ့နော်ကျွန်တော်ဒီအဲ့ဒီလောက်ပဲချွတာရဲ့ရေချိုးလို့ရပြီဆိုမှပဲကျွန်တော်ဘာမှမချွတ်တော့မှာပေါ့နော်ဒီအဲဘယ်လိုပြောမလဲအနာဝင်နဲ့ပဲကျွန်တော်ရေချိုးဖို့အစီအစဉ်ရှိအခုကရေချိုးဖို့ကိုပဲကြောက်နေတယ်အာကဲကြောက်လို့တော့မရဘူးရေချိုးဖို့ဘာပဲဖြစ်ငါမရတော့ရေချိုးပြန်ရမှာပဲ။လေစီးလို့မရဘူးဆိုတော့ကျွန်တော်ရေချိုးပြန်ရမှာ။ Okay အဲ့တော့အဲအရင်ဆုံး6တစ်ပတ်အရင်ချကြည့်မယ်ပေါ့နော်။ကျွန်တော်နှစ်ပတ်လုံးချောက်ရတာကြာလောကအပေါ်ပြန်တက်လို့မရဘူးနေလိမ့်မယ်။ Push oh shit. Oh my god. မရ။ဒီနဲ့လောကချိုးလို့မရပါဘူး။လောကရေချိုးလို့မရပါဘူး။အဲ့တော့ကျွန်တော်ရဲ့ follower တွေတခုပြောချင်တာကဒီ live show ဘက်မှာဒီရေဘူးဆမ်းဘက်ကိုလာမယ်ဆိုလို့ရှိရင်မိုးရသည်နွေရသည် oh no လုံးဝလာလို့မရပါဘူးစောင်းနေမှာဒီမှာလည်း minus နီးပါးလောက်ထိဒီမှာပြတာဆိုတော့ကအဲ့အချိန်မှာပဲဒီရေရဲ့အပူချိန်နဲ့ချိုးလို့ရမှာဖြစ်ပါတယ်အဲ့တော့အခုကတော့ဒီအပူချိန်နဲ့လုံးဝရေချိုးလို့မရပါဘူးကဲလော်ရီရပြီကျွန်တော်အိမ်ပြန်ကြတော့ let's go home အဲ့တော့ကျွန်တော်ရဲ့နောက်ထပ် video မှာပဲကျွန်တော်ပြန်ပြီးတော့တွေ့ပါတော့မယ်အခုကတော့ဒီရေလဲချိုးလို့မရတော့ဘူးဆိုတော့ကျွန်တော်ရဲ့ blog ကြီးလည်းနေရာလဲစုံပါပြီ။ပေနေရာလဲအများကြီးမရှိဘူးဆိုတော့ကျွန်တော်အိမ်မဲပြန်လိုက်ကြရအောင်။ I will miss